အားလုံးပဲ welcome back ပါဆိုတော့ကျွန်တော်တို့ဒီနေ့သင်ပေးမယ့် trick ကိုရပြီဆိုရင်တော့ combo တွေစပြီးတော့လှည့်လို့ရပါပြီ combo ဆိုတာဘာလဲဆိုရင်တော့ကျွန်တော်တို့ဒီလိုမျိုး trick 3မျိုးနဲ့အထက်ကိုပေါင်းပြီးလှည့်တာကို combo လို့ခေါ်ပါတယ်ပေါ့နော်ကျွန်တော်အခုလိုလှည့်သွားသလိုမျိုးဆိုတော့ပေါ့နော်များသောအားဖြင့် combo အကျန်းစားကြီးတွေကတော့အခုလိုမျိုးဒီဘောပင်ရိုးရိုး normal ဘောပင်နဲ့လှည့်လို့မလွယ်ဘူးပေါ့နော်ရတော့ရတယ်ဒါပေမဲ့မလွယ်ပါဘူးပေါ့နော်တိုးတာဖြစ်တဲ့အတွက်ကျွန်တော်တို့ combo တွေလှည့်မယ်ဆိုရင်တော့အခုလိုမျိုးhomemade ပဲဖြစ်ဖြစ်ဝယ်တဲ့ pan ပဲဖြစ်ဖြစ်ပေါ့နော်လိုမျိုး spinning pan တစ်ချောင်းတော့လိုအပ်ပါတယ်ပေါ့နော်ဒါပေမဲ့တချို့လွယ်ကူတဲ့ combo လေးတွေကတော့ရိုးရိုး pan နဲ့လည်းလှည့်လို့ရပါတယ်ပေါ့နော်ဆိုတော့ဒီနေ့သင်ပေးမယ့် trick ကိုရရင်တော့ကျွန်တော်တို့ဒီ combo တွေကို AC လှည့်လို့ရပါပြီပေါ့နော်ဆိုတော့ဒီနေ့ကျွန်တော်သင်ပေးမယ့် trick ကတော့ Thumbaround Harmonic ဆိုတဲ့ဒီ trick လေးပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ Thumbaround ကတော့ရှေ့မှာကျွန်တော် tutorial သင်ပေးပြီးသွားပြီပေါ့နော်မကြည့်ရသေးရင်မလေ့ကျင့်ရသေးရင်အဲ့ video ကိုအရင်ကြည့်လို့ကျွန်တော်ပြောချင်ပါတယ်ဆိုတော့ဒီ Thumbaround Harmonic ကအရင်ဆုံးကျွန်တော်တို့ Thumbaround တက်ပြီးမှနောက်တစ်ဆင့်ထပ်တက်ရမယ့် trick ဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီ Thumbaround Harmonic မှာကျွန်တော်တို့ဘယ်လိုမျိုးကျွန်တော်တစ်ချက်ခွဲခြမ်းပြမယ်ပေါ့နော်ဆိုတော့ဒီ Thumbaround Harmonic မှာကျွန်တော်ပထမဆုံး Thumbaround ကိုလှည့်ရတယ်ပြီးရင်ကျွန်တော် Thumbaround reverse ဆိုတဲ့ trick ကိုလှည့်ရတယ်ပေါ့နော် Thumbaround reverse ဆိုတာတော့ဒီ Thumbaround trick ကိုပြောင်းပြန်လဲတာကို Thumbaround reverse လို့ခေါ်တယ်ဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ဒီမှာရိုးရိုး Thumbaround ကဒီလက်ကလေးလေးနဲ့တွန်းပြီးလက်ညှိုးနဲ့ဖမ်းရတယ်ပေါ့နော်ဆိုတော့ Thumbaround reverse ပြန်လှည့်မယ်ဆိုရင်ဒီလက်ညှိုးနဲ့တွန်းပြီးတော့လက်ကလေးနဲ့ပြန်ဖမ်းရတယ်ပေါ့နော်ဆိုတော့ဒါက Thumbaround ဒါက Thumbaround reverse ဆိုတော့အဲ့လိုမျိုးတစ်ချက်ချင်းစီလှည့်နေမယ်ဆိုရင်ဒါက Thumbaround ပေါ့နော်ဒါဆိုရင် Thumbaround ကိုကျွန်တော်လှည့်နေရဆိုတော့ဒါကိုလှည့်မယ်ဆိုရင်ဒါကျွန်တော် Thumbaround reverse ကိုလှည့်နေရပေါ့နော်ခုလိုမျိုးပြောင်းပြန်တစ်ချက်ချင်းစီလှည့်နေမယ်ဆိုရင် Thumbaround reverse ကိုလှည့်နေရဆိုတော့ Thumbaround ရဲ့ Thumbaround reverse ကအဲ့လိုမျိုးပြိုင်ပြီးတော့ပေါ့နော်လှည့်မယ်ဆိုရင်တော့စက်တိုက်ပေါ့နော်အဲ့လိုမျိုးတောက်လျှောက်လှည့်သွားမယ်ဆိုရင်ဒါ Thumbaround harmonic လို့ခေါ်ပါတယ်ပေါ့နော် Thumbaround တစ်ချက် Thumbaround harmonic တစ်ချက် Thumbaround တစ်ချက် Thumbaround reverse တစ်ချက် Thumbaround တစ်ချက် Thumbaround reverse တစ်ချက်အဲ့လိုမျိုးတောက်လျှောက်မြန်လေးလှည့်သွားမယ်ဆိုရင်ဒါ Thumbaround harmonic trick ဖြစ်သွားပါတယ် Okay ဆိုတော့အဲ့ trick ကိုကျွန်တော်သင်ပေးမှာဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ Thumbaround ရသွားတဲ့လူအတွက်တော့မခတ်ပါဘူးပေါ့နော်ဒီ Thumbaround harmonic ကမခတ်ပါဘူးဆိုတော့ဆောစောကျွန်တော်ပြောသလိုပဲရှေ့မှာ Thumbaround tutorial ကိုအရင်သွားပြီးတော့လေ့ကျင့်ပါပေါ့နော်ဆိုတော့ Thumbaroundဒီ reverse ကိုကျွန်တော်ဆက်သင်ပေးမယ်ပေါ့နော်ဆိုတော့ Thumbaround reverse ကကျွန်တော်ဒီလိုမျိုးပေါ့နော်ဒါက Thumbaround လှည့်တယ်ကျွန်တော်လက်ကလေးနဲ့တွန်းတယ်လက်ညှိုးနဲ့ဖမ်းတယ်လက်ကလေးနဲ့တွန်းတယ်လက်ညှိုးနဲ့ဖမ်းတယ်ဆိုတော့အဲ့ဒါကိုကျွမ်းနေပြီဆိုရင် Thumbaround reverse ကလုံးဝမခတ်ပါဘူးပေါ့နော်ကျွန်တော်တို့ timing ကိုသိပါပြီဆိုရင်မခတ်ဘူးပေါ့နော်ဥပမာကျွန်တော် Thumbaround လှည့်ပဲဆိုရင်တွန်းတဲ့ချိန်တွန်းတတ်တယ်ဒါပေမဲ့ဖမ်းတဲ့ချိန်မှာတော်တော်များတိုင်ပတ်တယ်ဘယ်ချိန်မှာဖမ်းရမှန်းမသိဘူးပေါ့နော်ဆိုတော့အဲ့ဒါကိုလေ့ကျင့်မှများရင်ကျွန်တော်တို့ကဖမ်းတတ်သွားတယ်ပေါ့နော်လိုမျိုးဆိုတော့အဲ့သဘောတရားကိုပဲ Thumbaround reverse မှာပြန်ပြီးအသုံးပြုရမယ်ကျွန်တော်တို့ဒီတစ်ခါလက်ကျွန်တော်ဒီလိုမျိုးပေါ့နော် sorry လက်ညှိုးလေးနဲ့ပြန်တွန်းရမယ်ပြီးရင်ကျွန်တော်ဘယ်ချိန်ဖမ်းရမှန်းမသိတော့သလိုreverse trick ဖြစ်တဲ့အတွက်ကျွန်တော်ဒီလက်ကောအုံနောက်ကောနည်းနည်းကြောင်သွားတယ်ပေါ့နော်ကျွန်တော်ဒီလိုပဲလှည့်နေကြအောင်ဘာဖြစ်လို့ဒီလိုကြီးပြန်လှည့်ရလဲပေါ့နော်ကျွန်တော်အုံနောက်ကအဲ့လိုဖြစ်သွားတတ်တယ်ပေါ့နော်ဘယ်လိုပြောရမလဲဆိုရင်ဒီအဲ့လိုမျိုးပြောင်းပြန်လှုပ်တဲ့ခါကြီးမှာကျွန်တော်အုံနောက်ကနည်းနည်းလေးအကျဉ်းသားမရဘူးဖြစ်သွားတတ်တယ်ပေါ့နော်ဒီလိုမျိုးလှုပ်နေရကိုဒီလိုမျိုးလှုပ်နေတဲ့အချိန်မှာဒီလိုမျိုးပြန်လောက်ရဲဆိုတော့နည်းနည်းကြောင်သွားတတ်တယ်ပေါ့နော်ဆိုတော့အဲ့ဒါခဏပဲပေါ့နော်ကျွန်တော်လုံနေကြအရာတွေကိုဘယ်လက်နဲ့ပြောင်းပြီးလှုပ်တယ်လို့ပဲပေါ့နော်ဒီ reverse တွေလောက်ရတာဥပမာကျွန်တော်ထမင်းစားရင်ညာလက်နဲ့ပဲစားရဆိုရင်ဘယ်လက်နဲ့စားကြည့်နည်းနည်းလေးကြောင်တောင်လေးဖြစ်သွားတယ်ပေါ့နော်တိတ်မလှုပ်တော့ဘူးဒါပေမဲ့ခဏအတွင်းမှာပဲတင်ယူနိုင်သွားတယ်ပေါ့နော်အဲ့လိုသဘောတရားပါပဲကျွန်တော်ဒီလိုမျိုး Thumbaround reverse ကိုဒီစပြီးလုံးမယ်ဆိုတော့နည်းနည်းလေးကြောင်သွားတတ်တယ်ပဲပေါ့နော်ဒါပေမဲ့ခဏပါပဲဆိုတော့ကျွန်တော် Thumbaround reverse ကိုကျွန်တော်ဒီမှာလက်ညှိုးလေးနဲ့တွန်းမယ်ပြီးကျွန်တော်မဖမ်းနိုင်ကျွန်တော်ရှေ့မှာဒီ Thumbaround tutorial မှာတော့လို့ပဲမဖမ်းနိုင်ကိစ္စမရှိဘူးပေါ့နော်ကျွန်တော်ဒီနီးစနစ်မှန်မှန်နဲ့တွန်းနိုင်အဆင်ပြေပြီပေါ့နော်ညင်တော့လိုမျိုးတွန်းကြည့်မယ်ကျွန်တော်ဒီမှာဆိုရင်လက်ညှိုးနဲ့လိုပြန်ဖမ်းရဆိုရင်ဒီလိုလေးပဲပြန်ကောက်ယူရမယ်ကျွန်တော်ဒီလက်တကြွယ်ရဲ့အကူအညီလေးလေးနည်းနည်းလိုမယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဒီလိုမျိုးတွန်းလိုက်တဲ့အချိန်မှာတနည်းနည်းနဲ့ကြိုက်တယ်လို့ပြန်ဖမ်းလိုက်ပေါ့နော်အဲ့ဆိုရင်တဖြည်းဖြည်းနဲ့တော့ရပါမှာဖြစ်တယ်ကျွန်တော်ဒီလိုပဲလက်မနဲ့လက်ခလဲနဲ့ပဲပြန်ဖမ်းနိုင်တယ်ပေါ့နော်လက်တကြွယ်အကူကြီးလည်းမလိုဘူးပေါ့နော်ကျွန်တော်ကတော့လှဲ့တာတော်တော်လေးကြာပြီဖြစ်တဲ့အတွက်ဒီလက်တကြွယ်သုံးစရာမလိုအပ်ဘူးပေါ့နော်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်လက်ညှိုးနဲ့ systematically ပေါ့နော်အဲ့လိုမျိုး niche နဲ့ကြာတွန်းနိုင်နေဆိုရင်အဆင်ပြေပြီပြီးရင်ကျွန်တော်အဆင်ပြေသလိုပဲဒီဘာနဲ့ပဲဖြစ်ဖြစ်ရအောင်ဖမ်းလိုက်ပေါ့နော်
အဲ့လိုကျွန်တော်အခုဆိုရင်ဒီလက်တကြွသုံးပြီးတော့ဖမ်းပြလိုက်တယ်ပေါ့နော်ဆိုတော့အခုဆိုရင်လက်တန်းနဲ့သုံးပြီးဖမ်းပြလိုက်တယ်အဆင်ပြေသလိုပေါ့နော်ကျွန်တော်အောက်ကိုကြမသွားဖို့ပဲလိုတယ်အဲ့လိုမျိုးလေးလုပ်ကြည့်ပေါ့နော်တဖြည်းဖြည်းနဲ့ကျွန်တော်တို့ဒီလိုမျိုးလက်မနဲ့လက်ခလေပဲသုံးပြီးဖမ်းတတ်သွားလိမ့်မယ်ပေါ့နော်ခုလိုမျိုးဆိုတော့အဲ့ဒါလေးကိုလေ့ကျင့်ကြည့်ပါပြီးရင်ကျွန်တော်တို့ကျွန်တော်ရဲ့ဒီ caption မှာရေးထားသလိုပဲကျွန်တော်တို့ဒီ trick ကိုရရင်ကျွန်တော်တို့ဒီ combo တွေစလှည့်လို့ရပြီပေါ့နော်ဆိုတော့အဲ့ဒီအတွက်ကျွန်တော်တို့ဒီ Thumbaround harmonic ကိုမြန်အောင်လေ့ကျင့်ဖို့လိုပါတယ်ဆိုတော့ Thumbaround harmonic ကကျွန်တော်တို့ဒီပေါ့နော် Thumbaround တစ်ချက်လှည့်တယ် Thumbaround reverse တစ်ချက်လှည့်တယ်အဲ့ဒါကိုကျွန်တော်တို့ Thumbaround harmonic လို့မခေါ်ပါဘူးဆိုတော့ဒီမှာနည်းနည်းကြောင်သွားကြမှာတင်တယ်ဘာလို့လဲပေါ့နော် Thumbaround ကတစ်ချက်လှည့်တယ် Thumbaround harmonic တစ်ချက်လှည့်တယ်ဆိုရင်ဒါ Thumbaround sorry ကျွန်တော်ဒါကိုပဲမှပြောနေ Thumbaround တစ်ချက် Thumbaround reverse တစ်ချက်လှည့်တယ်ဆိုရင်ဒါ Thumbaround harmonic ဖြစ်သွားပြီမဟုတ်ဘူးလားဆိုပြီးမေးချင်ကြမယ်ပေါ့နော်ဒါပေမဲ့မဟုတ်ပါဘူးအဲ့လိုမျိုးတစ်ချက်ချင်းစီလှည့်နေတာကဒါ Thumbaround လှည့်တာ Thumbaround လှည့်တာ Thumbaround reverse လှည့်တာ Thumbaround လှည့်တာ Thumbaround reverse လှည့်တာပဲရှိပါသေးတယ် Thumbaround harmonic မဖြစ်သေးပါဘူးဆိုတော့ဘယ်လိုမျိုးချိန်နေရောက်မှ Thumbaround harmonic ဖြစ်လဲဆိုရင်ကျွန်တော်တို့ဒီလိုမျိုးလုံးဝတစ်ချက်မှမနာပဲဇက်တိုက်လှည့်ကာမှကျွန်တော်တို့ Thumbaround harmonic ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ Thumbaround harmonic ကိုရဖို့အတွက်Thumbaround တစ်ချက် Thumbaround reverse တစ်ချက်အဲ့လိုမျိုးလေးကိုကျွန်တော်ပဲလေ့ကျင့်နေပေါ့နော်တဖြည်းဖြည်းနဲ့အခုလိုမျိုးတစ်ချက်မှနားရမလို့ပဲအခုလိုမျိုးမြန်သွားလိမ့်မယ်ပေါ့နော်ဆိုတော့အဲ့ဒါကို Thumbaround harmonic လို့ခေါ်တယ်ဆိုတော့ကျွန်တော်တို့ဒီမှာ combo လှည့်လို့ရပြီပေါ့နော်အဲ့လိုမျိုးဒီလိုမျိုးမြန်သွားပြီဆိုရင်ကျွန်တော် combo စလှည့်လို့ရပြီဆိုတော့ combo ဘာ combo လှည့်လို့ရမလဲဆိုရင်ကျွန်တော်တို့ဒီပေါ့နော် Thumbaround harmonic တစ်ချက်လုပ်မယ်ပြီးရင်ကျွန်တော်တို့ဒီလက်တကြွလက် clay လေးနဲ့ဖမ်းမယ်ပေါ့နော်ဒီကြားထဲကိုလိုလေးဖမ်းလိုက်မယ်ပြီးရင်ကျွန်တော်တို့ sonic လှည့်လိုက်မယ်ကျွန်တော် sonic ကိုလည်း tutorial သင်ပြီးသွားပြီပေါ့နော်ဆိုတော့ကျွန်တော်တို့ Thumbaround harmonic လုပ်မယ်ပြီးရင်ဒီကြားထဲကိုထည့်လိုက်မယ် sonic လေးလှည့်လိုက်မယ် okay အဲ့ဒါကိုမြန်လေးလုပ်လိုက်ပါဆိုတော့အဲ့လိုလေးဖြစ်သွားမယ်ပေါ့နော်ဒါဆိုရင်ကျွန်တော်3ချက်လှည့်တာဖြစ်တဲ့အတွက် combo တစ်ခုလို့စပြီးယူဆလို့ရတယ်ပေါ့နော်ဒါ beginner combo ပေါ့နော်ကျွန်တော်တို့ trick 3မျိုးပေါင်းလှည့်တာပေါ့နော်ကျွန်တော် Thumbaround ရယ် Thumbaround reverse ရယ်ပြီးရင် sonic ရယ်ဆိုပြီး3မျိုးပေါင်းလှည့်တာပေါ့နော်ဆိုတော့ကျွန်တော်တို့မှာ combo တစ်ခုရပါပြီပေါ့နော်ကျွန်တော်ဒီ Thumbaround harmonic ရယ် sonic ရယ်ပေါင်းပြီးလှည့်လိုက်တဲ့ combo တစ်ခုရပါပြီပေါ့နော်ဆိုတော့ကျွန်တော်ဒီThumbaround ကိုလည်း tutorial တီးတန်းတစ်ခုတင်ပေးထားတယ် sonic ကိုလည်း tutorial တီးတန်းတစ်ခုတင်ပေးထားတယ်ဆိုတော့ကျွန်တော်မှာတီးတန်းတင်ပေးမှုထားတဲ့ trick ဆိုလို့ဒီ Thumbaround reverse တစ်ခုပဲရှိတယ်ပေါ့နော်ဆိုတော့ Thumbaround reverse ကိုလည်းကျွန်တော်ရှေ့မှာဘယ်လိုလဲရမလဲဆိုတာအနေချင်းတော့ပြောသွားတယ်ပေါ့နော်ဒီ Thumbaround ကိုပဲပြောင်းပြန်လဲတဲ့ trick ဖြစ်တဲ့အတွက်အရန်တော့ခတ်တယ်လို့ကျွန်တော်မထင်တဲ့အတွက် tutorial တော့အတီးတန်းလုံးမပေးတော့ဘူးပေါ့နော်ခုနကတော့နည်းနည်းလေးတော့ရှင်းပြလိုက်တယ်ဆိုတော့တကယ်လို့ဒီမှာဒီ Thumbaround reverse ကိုလှည့်ရတာခက်ခဲနေဆိုရင်တော့ကျွန်တော်ကို comment မှာပြောပေးပေါ့နော်ကျွန်တော်ဒီ Thumbaround reverse ကိုပဲတီးတန်း tutorial တစ်ခုထပ်လုပ်ပေးမယ်ပေါ့နော် okay ဆိုတော့ကျွန်တော်ဒီ caption မှာရေးထားတဲ့အတိုင်းပဲကျွန်တော်တို့ဒီ Thumbaround harmonic ကိုရပြီဆိုရင်ဒါ combo တစ်ခုလှည့်လို့ရပြီပေါ့နော်ဆိုတော့ဒီမှာကျွန်တော်ရှေ့မှာပြောသွားလို့ပဲဒီ Thumbaround နဲ့ Thumbaround reverse ကိုလူမျိုးဇက်တိုက်မြန်ကြီးမလဲနိုင်ရင်တော့ဒါ Thumbaround harmonic လို့တော့မခေါ်ဘူးပေါ့နော်ဒါပေမဲ့ဒီလိုပဲတစ်ချက်ချင်းစီလှည့်နေနိုင်ကိုပဲတော်တော်လေးအဆင်ပြေနေပြီလို့ပြောလို့ရတယ်တဖြည်းဖြည်းနဲ့တော့ဒါမြန်သွားမှာပဲပေါ့နော်လက်ကသူ့ဟာသူဘယ်လိုမျိုးချိန်ကိုက်တက်သွားမယ်ပေါ့နော်ဘယ်ချိန်မှာပေါ်ပြင်ဒီဘက်ကိုလာမယ်လက်ညှိုးဘယ်ချိန်မှာတွန်းရမလဲဆိုတာကိုပေါ်ပြင်ဒီလက်ကပေါ့နော်တိသွားလိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီလိုမျိုးလေးလည်းအဆင်ပြေတယ်ပေါ့နော်ကျွန်တော်တစ်ချက်လှည့်မယ်လက်ညှိုးလေးနဲ့ပြန်တွန်းကြည့်မယ်ပြီးရင်ဒီကြားထဲကိုရောက်မယ် sonic လေးလှည့်လိုက်မယ် okay ဒါဆိုရင်ကျွန်တော် combo တစ်ခုဖြစ်သွားပြီပေါ့နော်ဒီ combo ကကျွန်တော်ဒီလိုမျိုးရိုးရိုး pop ပင်နဲ့တောင်မှလှည့်လို့လွယ်ကူတဲ့ combo တစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော် bonus အနေနဲ့ကျွန်တော်ဒီကျွန်တော်တို့ combo တွေကိုဘယ်လိုမျိုးဖန်တီးလို့ရမယ်ဆိုတာပြောပြမယ်ပေါ့နော်ကျွန်တော်တို့ combo ဆိုတာကတိကျသတ်မှတ်ထားတာမရှိဘူးပေါ့နော် trick တွေလိုမျိုးအတိအကျနာမည်တွေနဲ့အဲ့လိုမျိုးသတ်မှတ်ထားတာမရှိဘူးကိုယ့်အကူ creativity ရှိရင်ရှိတယ်လို့ဖန်တီးလို့ရတယ်ပေါ့နော် combo ဆိုတာကျွန်တော်ဒီ Penspinning လုပ်တယ်ဆိုတာအဓိကတော့ဒီ trick တွေလှည့်နေဖို့မဟုတ်အဲ့လိုမျိုး combo တွေကိုအရန်လှအောင်ဖန်တီးရတာကဒါ Penspinning ရဲ့အနှစ်သာရလို့ပြောလို့ရတယ်ပေါ့နော်ဥပမာကျွန်တော်အခုလှည့်သွားတဲ့ trick ဆိုရင်ဒီ Thumbaround harmonic ရဲ့ sonic ရဲ့ပေါ့နော်ဆိုတော့အဲ့ဒါကိုအဲ့3ချက်ကနေကျွန်တော်တို့ဘယ်လိုတွေထပ်သွားလို့ရသေးလဲပေါ့နော်ဒါကိုကျွန်တော်တို့
ကိုယ့်ကိုလောက်စဉ်းစားပါတော့အခုဆိုရင်ကျွန်တော်တစ်ချက်ဥပမာပြမယ်ပေါ့နော်ကျွန်တော်ပြန်လှည့်မယ်ဒီ Thumbaround Harmonic ကိုလှည့်မယ်ပြီးရင် Sonic ကိုလှည့်မယ်ပြီးရင်ကျွန်တော်ဘာ trick လုပ်လို့ရလဲဆိုရင် Neo Sonic ဆိုတဲ့ trick ကိုလုပ်လို့ရတယ်ပြီးရင် fingerless Thumbaround ကိုတွားလို့ရတယ်ပြီးရင်ကျွန်တော်ဘာဆက်လုပ်လို့ရလဲဆိုရင်ဒီလက်ဓာတ်တွေကိုရောက်သွားတဲ့အတွက်ကျွန်တော် chat ထပ်လှည့်လို့ရတယ်chat reverse လှည့်လို့ရတယ်ပြီးရင်ဒီ double chat reverse လှည့်ပြီးတော့ဒီလိုပေါ့နော်twisted sonic သွားပြီးလှည့်လို့ရတယ်ပြီးရင်ကျွန်တော်ဒီ chat ထပ်လှည့်မယ်ပေါ့နော်ပြီးရင် finger pass လှည့်လို့ရတယ် finger pass rubber ထပ်လှည့်လို့ရတယ်စသဖြင့်ပေါ့နော်ကျွန်တော်အဲ့လိုမျိုးအများကြီးပေါ့နော်တောက်လျှောက်သွားဆက်သွားလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်ခေါင်းထဲမှာပေါ်လာတဲ့ဟာကိုပဲပြောလိုက်တာပေါ့နော်ဆိုတော့ကျွန်တော်တို့ဒီကိုယ့်ရဲ့ creativity ရှိရင်ရှိသလိုဒီ combo တွေဆိုတာဖန်တီးလို့ရပါတယ်ပေါ့နော်တသက်မှတ်တဲ့တတ်မှတ်ထားတာမရှိဘူးဒီ Penspinning YouTuber တွေကတော့တင်ထားလိမ့်မယ်combo tutorial ရှိလိမ့်မယ်ပေါ့နော်ဒါတွေလည်းလိုက်လေ့ကျင့်လို့ရတယ်ပို့ပြီးတော့လွယ်ကူတာပေါ့ဆိုတော့ကိုယ့်လည်း trick တွေတက်ရင်တက်တလောက်ဖန်တီးလို့ရပါတယ်ပေါ့နော်ကျွန်တော်တို့ဒီပေါ့နော်ဆိုအဲ့ဒါကတော့ combo တွေအကြောင်းကိုကျွန်တော်နည်းနည်းလေးရှင်းပြပေးသွားတာပေါ့နော်ဆိုတော့ဒီဗီဒီယိုကတော့ကျွန်တော်ဒါပထမဦးဆုံး combo tutorial လို့ပြောလို့ရတယ်ပေါ့နော်နောက်ပြီးတော့ဒီကျွန်တော်ကိုသင်သေးခြင်းနဲ့ဒီ Penspinning trick လေးတွေရှိရဆိုရင်လည်း comment မှာရေးသွားလို့ရတယ်ပေါ့နော်ကျွန်တော်နောက်ပိုင်း advanced trick တွေ set တင်ပေးမယ်ပေါ့နော်အခုကတော့ကျွန်တော် beginner trick တွေသွားတယ်ပြီးရင် beginner combo လေးကျွန်တော်တင်မယ်ပြီးနည်းနည်းလေးခက်တဲ့ trick တွေလာမယ်ပြီးရင်လုံးဝ share ကျန်းတဲ့ trick တွေလာမယ်ပေါ့နော် share ကျန်းတဲ့ trick တွေကတော့ကျွန်တော်လည်းသိမသိဘူးပါဘူးပေါ့နော်ကျွန်တော်လည်းအလောက်ထိဆက်လဲကျွန်တော်မလုပ်ဖြစ်တော့ပါဘူးပေါ့နော်ကျွန်တော်လည်းအသက်အရွယ်တစ်ခုရနေပြီဖြစ်တဲ့အတွက်ကျွန်တော်မှလည်းအလုပ်တစ်ခုရှိလာတယ်ဆိုတော့ကျွန်တော်ဆက်လဲမလေးချင်းဖြစ်တော့ဘူးပေါ့နော်ဆိုတော့ဒါကျွန်တော်တီးတလောက်ကိုပဲကျွန်တော်ပြန် sharing လုပ်ပေးတာပေါ့နော်ကျွန်တော်မြန်မာပြည်မှာ spinner တွေရှိတယ်ဒါပေမဲ့တယောက်မှခုလိုမျိုးsharing လဲလုပ်မပေးနိုင်ကြဘူးပေါ့နော်ဆိုတော့အဲ့အတွက်ကျွန်တော်ပထမဦးဆုံးဒါ YouTube channel ဖွင့်ပြီးတော့ဝါသနာပါတဲ့လူငယ်တွေလေ့လာပါစေဆိုပြီးတော့ကျွန်တော်တီးတလောက်ကိုပဲ share ပေးတာဖြစ်ပါတယ်ပေါ့နော်ဆိုတော့တခြား trick တွေတီးကျင်တယ်ဆိုရင် comment မှာမှန်သွားလို့ရပါတယ်ဆိုတော့အားလုံးပဲPenspinningကို join ကြည့်ချင်းလှည့်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်